Amzorin ga solo ti so shin myai mu ma di sin ma nya tchin ne ti so shin myai kin da le phit par de pin ma ne nwe ja sin lu ni di ai ma ha ni yin de yang la di nga mo lu jin do na yi mya lun san jin ni le nyo li tin nwe nga mo lai tchin di di lo nya nwe gong so lai tchin di như mộng nụy chỉ đàn lê niềm chân mà là đồ bù la đi dân ba nhà ấp chịu yam như ni cha mà từ sau ni cha đi lô chê lê yao la ô chê na ấp cha yao ấy mà lê gô kia lê tân ta yên chỉ quê ngắm mù ni dê yêu mà cao mà lê yê chờ sau này mê càng ngô ngã tân ta ပြောပါအောင်စိတ်ထင်ပါဟုတ်ရှေ့ကတငယ်ချင်းတွေထဲမှာတော့ပတန်းနဲ့ပါဝင်သွားတဲ့သူတွေရှိတယ်လို့မပါဝင်တဲ့သူတွေလည်းရှိတာမို့အမ်ဇော်ရင်ကသူလည်းပါဝင်နိုင်မှမလားဆိုတော့ကိုစိုးရင်နေပါတယ်ဒါမင်းလမ်းလျှောက်လာတာကြည်ရတာကောင်းကင်ဆိုင်နေတာမင်းလည်းတော်တော်အားယောင်နေပြီလားတော့ပါဘူးပြောပါအောင်စိတ်ထင်ပါဟုတ်ရှေ့ကပါသွားတဲ့သူတွေတွေ့နေမှာတော့ပါတယ်ငယ်စဉ်နေပါတဲ့သူတွေ
ါလာတဲ့ဒီစစ်နေအများကြီးပါပေါ့เนาะဒါကိုဒါတင်ဆက်လိုက်တယ်ဒါလှုပ်လိုက်ရတဲ့ဟာမှာဒါအားရမှုရှိလားအားရမှုကအရှိပိုင်းမှာတော့သိအားများသိအားများเนาะနပိုင်းမှာတော့အားရပါတယ်ကိုအားရဟုတ်ကိုရွေးချက်ပြလိုက်မယ်အိုက်တော့တယောက်ကဖက်ဖက်ကနေကြည့်ဘလို့ပဲဆန်းဆန်းတော့ perfect ဖြစ်နေရင်မဲ့ဒီတယောက်ကိုကိုလိုကပို့ပြီးတော့လှုပ်ခြင်းတယ်ပို့ပြီးတော့လည်းအားရတာပါเนาะဒါမှအရာလေးဖြစ်ဖို့အတွက်နည်းနည်းလိုအပ်နေသေးရလေတော့တွေ့ရပါတော့။ဒါပြင်ဝှက်ဖြစ်တဲ့အတွက်ကြောင့်မလို့ရှုံးနေသူနဲ့နိုင်နေသူဆိုတာကတော့ဒါရှိသမီးရဓမ္မရာပဲတာရဲ့။ဒါလိုပဲတစ်ခါချက်ကိုထင်ထားတာဖြစ်မလာတတ်ဘူး။မထင်ထားတာတွေကဖြစ်လာတတ်တယ်။ဒါ ready ဖြစ်မယ်အစင်းလင်းဖြစ်မယ်လို့မထင်ပါနဲ့။ No ရှိနေသေးတယ်။အဲ့အတွက်နောက်တစ်ဆင့်မှာပြန်ပြီးစူးစမ်းတာမြင်ချင်ပါတယ်။ Yes ပါရှင်။ဒိုင်နိုရဲ့အဖြစ်ကိုသိရှိချိန်မှာတော့ M Soaring ကထိုင်ကုန်မှာတော့မထိုင်နိုင်တော့တဲ့အခြေအနေအထိစိတ်လှုပ်ရှားဝမ်းသာနေရပါတယ်။ဘလို့ဖြစ်သွားမှန်းမသိကျွန်တော်ဒီထိုင်နေရတဲ့အောက်ကိုပုံကြပါတယ်။ဟိုအားပြီးတော့ဘာမှမထိုင်နိုင်ဘူး။ဒီပါကျန်တာ။ရောက်ပါ